ရှင်နေရှန်ကုန်မြတ်တဖုံသတင်းဆောင်ကနေတင်ပြပေးမယ့်သတင်းကတော့ရခိုင်ပြည်နယ်မှာ2019ခုနှစ်ကဖြစ်ပွားခဲ့တဲ့ဖြစ်စဉ်များနဲ့ဆက်လက်ပြီးတုံ့ပြန်ချက်များပေါ်မြန်မာနိုင်ငံကပြင်ထန်စွာပေးချရတဲ့သတင်းဖြစ်ပါတယ်။ရခိုင်ပြည်နယ်တွင်2019ခုနှစ်ဩဂတ်လ23ရက်နေ့ကဖြစ်ပေါ်ခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့ပြောရေးဆိုခွင့်
ောင်းတွေ့ရပြီးမြန်မာနိုင်ငံရဲ့ပြည်ရေးကိုဆက်ဖက်ခြင်းဗတ်လိုက်မှုရှိခြင်းတစ်ဖက်သက်ဆန်ခြင်းတို့ကိုတွေ့ရကြောင်းရခိုင်ပြည်နယ်တွင်2019ခုနှစ်ဩဂတ်လ25ရက်တွင်စတင်ပေါ်ပေါက်ခဲ့တဲ့ဖြစ်ရပ်ဟာ ARSA အကြံဘက်အဖွဲ့ကလုံခြုံရေးစခန်း30နဲ့တရင်ဌာနချုပ်တို့ကိုတပြိုင်တည်းတိုက်ခိုက်ခဲ့ခြင်းမှစတင်ခဲ့ခြင်းဖြစ်ကြောင်း၎င်းတိုက်ခိုက်မှုကြောင့်လုံခြုံရေးတပ်ဖွဲ့ဝင်များအပါအဝင်အပြစ်မဲ့အရဲသားများတေဆုံးဒဏ်ရာရခဲ့တာကြောင့်လုံခြုံရေးတပ်ဖွဲ့ဝင်များကပြည်သူများ၏လုံခြုံရေးနဲ့နေမြေတည်ငြိမ်အေးချမ်းရေးအတွက်လိုအပ်တဲ့အရေးယူတုံ့ပြန်မှုများကိုတည်ဆဲဥပဒေစီမင်းစည်းကမ်းများနဲ့အညီဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းမှန်ကန်မှုမရှိတဲ့အချက်အလက်များပေါ်အခြေခံပြီးထုတ်ပြန်တဲ့ကြေညာချက်များဟာဖြစ်ရပ်မှန်ကိုအခြေခံခြင်းမရှိဘဲပြည်ရင်းရေးကိုဆက်ဖက်ရရောက်တဲ့အတွက်ပြင်းထန်စွာပယ်ချ၍ရှုံချလိုက်ကြောင်းဖြင့်ဩဂတ်လ25ရက်ရက်စွဲနဲ့နိုင်ငံခြားရေးဝန်ကြီးဌာနကကြေညာပါတယ်။ဆက်လက်တင်ပြပေးမယ့်သတင်းကတော့ရန်ကုန်တိုင်းဒေသကြီးရင်းနှီးမြှုပ်နှံမှုကော်မတီကရင်းနှီးမြှုပ်နှံမှုအမေရိကန်ဒေါ်လာ 5.143 တန်းနဲ့အလုတ်ကိုင်း 2,369 ဦးအတွက်ဖန်တီးပေးတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးရင်းနှီးမြှုပ်နှံမှုကော်မတီရဲ့ရှင်းမြင့်ဆောင်2022ကြိမ်မြောက်အစည်းအဝေးကိုဩဂတ်လ24ရက်နေ့နက်9နာရီကတိုင်းဒေသကြီးအစိုးရအဖွဲ့ရုံအစည်းအဝေးခန်းမမှာပြုလုပ်တယ်လို့သိရပါဗျ။အစည်းအဝေးကိုရန်ကုန်တိုင်းဒေသကြီးရင်းနှီးမြှုပ်နှံမှုကော်မတီဥက္ကဋ္ဌတိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းနဲ့ကော်မတီအဖွဲ့ဝင်များဖြစ်တဲ့စီးပွားရေးဝန်ကြီးဦးစောဝင်း၊တိုင်းဒေသကြီးဥရေချုပ်ဦးထေအောင်၊တိုင်းဒေသကြီးအစိုးရအဖွဲ့အတွင်းရေးမှူးဦးညီညီမင်းဌာနဆိုင်ရာတာဝန်ရှိသူများရင်းနှီးမြှုပ်နှံသူလုပ်ငန်းရှင်များတက်ရောက်ကြပါဗျ။အစည်းအဝေးမှာရန်ကုန်တိုင်းဒေသကြီးရင်းနှီးမြှုပ်နှံမှုကော်မတီကစက်မှုကဏ္ဍတွင်နိုင်ငံခြားရင်းနှီးမြှုပ်နှံမှုလုပ်ငန်း၄ခုကိုအတည်ပြုပေးခဲ့ပြီးအတည်ပြုခဲ့တဲ့လုပ်ငန်းများမှာ HDPE, PP Woban and Nan Woban Best နဲ့စတက်များထုတ်လုပ်၍ပြည်ပသို့တရားရဂိုင်းနှုန်းရောင်းချတဲ့ပြည်ရင်းဆန်လုပ်ငန်းများတို့ပက်ကင်အိတ်များပုံစံရှားလုံးပြည့်ရောင်းချပေးခြင်းလုပ်ငန်း CMB စနစ်ဖြင့်အဝိအထည်အမျိုးမျိုးထုတ်လုပ်ခြင်းလုပ်ငန်းအထည်ချုပ်လုပ်ငန်းများတွင်အသုံးပြုသော Plastic အိတ်အမျိုးမျိုးထုတ်လုပ်၍ပြည်ရင်းရှိ CMB အထည်ချုပ်လုပ်ငန်းများတို့ရောင်းချခြင်းလုပ်ငန်းအလွာကပိတ်မျိုးစုံထုတ်လုပ်ပြီးပြည်တွင်းရှိ CMB လုပ်ငန်းများသို့ရောင်းချခြင်းလုပ်ငန်းတို့ဖြစ်ပါတယ်။အဆိုပါရင်းနှီးမြှုပ်နှံမှုလုပ်ငန်းများရဲ့မတည်ငွေရင်းပမာဏမှာအမေရိကန်ဒေါ်လာ 5.143 တန်းဖြစ်ပြီးလုပ်ငန်း၄ခုတို့မှာပြည်တွင်းအလုပ်ကိုင်းခွင်လန်း 2,369 ဦးအတွက်ဖန်တီးပေးနိုင်မှာဖြစ်ကြောင်းနဲ့အစည်းအဝေးတွင်ကုမ္ပဏီ12ခုရဲ့အထွေထွေကိစ္စရပ်များကိုဆွေးနွေးဆုံးဖြတ်ကြတယ်လို့သိရပါပါတယ်ရှင်။ဒီသတင်းကိုတော့စန်းကျော်ဦးကပေးပို့ထားတာပဲဖြစ်ပါတယ်ရှင်။